ဘယ်ကလာငှားငါဘသူကလာငှားငါသိန်းတော်ဆိုင်ငှားရင်ဘာစားမေးတယ်ထင်တော့ ဗာမေး လူရှင်တော့ဝါမိုးကြီးရောပါလားဝါမိုးကြီးပါတယ်မှတ်လားဝါမိုးပါသလားမီးကြလွန်းလို့ ဟုတ်တယ်မေရွာရရမယ်လူဆိုးလူလာကြအတော်မတ်တယ်ဟာနေ ကဲသူကတော့ကဲကျွန်တော်ပြန်ပြောမှာပေါ့လူချိုးလူလာမတ်တာပေါ့တယ်ဟုတ်ပြီဝမ်းမိုးပါရင်သိန်းတော်ဆိုင်ငားမယ်ဆိုတဲ့နာမည်ဟောဒီညာကျွန်တော်ရအောင်ဖျောက်ပြမယ် မလုံးနဲ့လူ မ က င်း မြဲ ဒီချင်းအစဘယုတ်တော့ခမလုံးနဲ့ကျွန်တော်ရှိရတချင်းဆိုချင်းဆိုမယ်ခေတချင်းဆိုလဲနောက်ကနေကျွန်တော်ဟုတ်ကဲ့မိုင်းရဲ့ပဲထောက်ပေးအခုငါမဆိုခင်မင်းကိုငါအရင်ဆိုခိုင်းမယ်ငါတီးတာတချင်းဆိုပေးငါဘာမှကိုပြန်မပြောနဲ့ဟုတ်တယ်ဒီမဟုတ်တယ်ဒီမပြောနဲ့ကွာတီးတာဆိုဟေးမမဆယ်လီဆယ်လီမမဆယ်လီဆယ်လီမမဆယ်လီဆယ်လီတာကတလီတလီ ဆိုတော့ဟိုအရွှေထူတာရွှေခေါ် ဟာခွာလာမဟုတ်ဘူးကမဲသဘောလေးနဲ့လှနာလည်းမကြည့်ရဲနဲ့လေ ကျွန်တော်ပြောပြီးသားဝမ်းမိုးနာမည်ပြောက်အောင်တီးမယ်လို့ပြောပြီးကျွန်တော်တချင်းမဆိုခင်သူ့ကိုဆိုခိုင်းလိုက်တာတချင်းဆွဆိုတော့မင်းငါတီးရနဲ့မမဆယ်နီနဲ့ဘာတိုင်းတော့ မင်းအတိတ်မှမရှိတာဘာဒီကောက်တီးမှမသိပဲနဲ့ ငါတီးနေတာတီးမှာဘုံကမင်း မင်းသိချင်တာတီးလို့ရမှာကွာမင်းလည်းတိတ်တယ်ငါလည်းငါဆိုချင်တာဆုံးမဘောကမင်းအတိတ်မှမရှိတာဘာလို့ ငါနာမည်ပေါ်အောင်တီးမှာမင်းမကြိုက်တယ်ကွာဘာဖြစ်လို့ မင်းငါမနိုင်တော့လို့ကြည်နာတော့မင်း ဒီတော့လေမလို့ မင်းဘယ်တော့ မင်းပါလို့ပဲ နောက်ကမှလား ဟာလေကိုလိုက်ပါမယ် ကြောက်ပြမဲကြောက်ပြမဲဟိုမှာမျက်သီးလေးကြည့်တော့ငါမျက်ခွက်လောက်ရှိတာများလာပြီးတော့ ဟိုဒီပြောနေတာနော်ငါမင်းပြောင်းနေတာမဟုတ်ဘူးဗျ မင်းအောင်သားပဲတိတ်မှမရှိတာကဲဘာလို့ကပြဲက မင်းမကြိုက်တယ်ငါကြက်အောင်တီးမှာတပြောပြကွာက မင်းတချစ်စိုးပေးရင်ကြိုက်လာပြော စိုးပြီးကြိုက်တယ် စိုးပေးရင်ကြိုက်လာပြော စိုးပြီးကြိုက်တယ် လှုပ်ဆောင်ကွာစိုးကိုစိုးမလှုပ်ဆောင် ဟေး မမဆယ်လီဆယ်လီမ